29 ကြိမ်မြောက် SEA Games ပြိုင်ပွဲမှာ ဒုတိယရရန် hockey အသင်း ကြိုးစားမှာဖြစ်ကြောင်း မြန်မာနိုင်ငံ hockey အဖွဲ့ချုပ် ဥက္ကဋ္ဌ ဦးစောလုလူထော်က မေလ 29 ရက်နေ့ နေ့လယ် 2:00 အချိန်မှာ ကျင်းပပြုလုပ်ခဲ့တဲ့ Sportwear Sponsorship Signing Ceremony ပွဲမှာ ကြေညာခဲ့တာဖြစ်ပါတယ်။ အခုလောလောဆယ်တော့ ကျွန်တော်တို့ဒီ ဒါမဲ့ မလေးရှား မှာလုပ်မယ် SEA Games အတွက် အမျိုးသား အသင်းရော အမျိုးသမီး အသင်းရော နိုင်ငံသား နီးပါးတွေနဲ့ ကျွန်တော်တို့ ခေါ်ယူပြီးတော့ လေ့ကျင့်နေပါတယ်။ အဓိကကတော့ ကျွန်တော်တို့ hockey အားကစားနည်းမှာ နာမည်ကြီးရဲ့နိုင်ငံဖြစ်တဲ့ပါကစ္စတန်နီးပါးတွေနဲ့ကျွန်တော်တို့လေ့ကျင့်နေပါတယ်။လာမယ့်စီးကိန်းအတွက်ကတော့ကျွန်တော်ခုနမိန်ကမလည်းပါပါတယ်။ကျွန်တော်တို့ချန်ပီယံရဖို့တော့မလွယ်ပါဘူး။မလွယ်ဘူးဆိုတာကမလေးရှားနိုင်ငံရှိနေတယ်။ဆိုတော့မလေးရှားကပါအဆင့်16လောက်ရှိတယ်။ဆိုတော့သူ့ကိုတိုင်ဖို့တော့မလွယ်နိုင်ဘူးပေါ့။ဒါပေမဲ့ကျွန်တော်တို့အနေနဲ့ငွေရဖို့အမျိုးသားအမျိုးသမီးရောအ